စပိန်ဘောလုံးအဖွဲ့ချုပ်ဥက္ကဋ္ဌရူဘီယာလက်ဆင်မီဂန်ဟာတားဖြစ်သူကိုပြင်းပြင်းထန်ထန်ဝေဖန်နေတဲ့အပေါ်ကန့်ကွက်တဲ့အနေနဲ့အစငတ်ခံဆန္ဒပြပြီးနောက်လက်ရှိအချိန်မှာစေယုံတင်ထားရတာဖြစ်ပါတယ်။ရူဘီယာလက်ဆင်မီဂန်ပီဂျာဟာအောက်ကုန်28ရက်ကစပြီးမိုထရီရှိဖရာကျောင်းတစ်ခုမှာအစငတ်ခံဆန္ဒပြနေတာပါ။ရူဘီယာလက်ဆာ2023အမျိုးသမီးကမ္ဘာဖလားပြိုင်ပွဲဘောလုံးပွဲအပြီးမှာစပိန်အမျိုးသမီးအသင်းကွင်းလယ်လူဟာမိုဆိုရဲ့နှက္ခံကိုနိုင်ခဲ့တဲ့အတော့ပြင်းပြင်းထန်ထန်ဝေဖန်မှုတွေကိုခံခဲ့ရတာဖြစ်ပါတယ်။အဲ့ဒါကြောင့်မိခင်ဖြစ်သူပီဂျာကတားဖြစ်သူအတွက်နေရောညပါအစငတ်ခံဆန္ဒပြမယ်လို့စပိန်သတင်းဌာန EFE ကိုပြောခဲ့တာပါ။ပီဂျာဟာအစငတ်ခံဆန္ဒပြမှုတတိယမြောက်နေ့မှာတော့ဆေးရုံတင်ခဲ့ရတယ်လို့ခရစ်ယာန်ဘုန်းကြီးအန်တိုနီယိုကရောက်တာသတင်းဌာနကိုပြောခဲ့တာဖြစ်ပါတယ်။အဲ့ဒါကြောင့်သတင်းစာရှင်းလင်းပွဲပြုလုပ်ဖို့စီစဉ်ထားတာကိုဖျက်သိမ်းခဲ့ရတာပါ။အန်တိုနီယိုကအပူနဲ့အခြားအရာတွေကြောင့်သူမနေမကောင်းမှုဖြစ်နေပါတယ်။အခြေပေါ်အရာတွေလည်းကြောင်းနေပြီးသူမကိုကြည့်ရတာအလွန်ပင်ပန်းနေပါတယ်။သူမလည်းအလွန်ထိတ်လန့်နေတယ်လို့ဖခင်ကြောင့်ပြင်ပါမှာရှိတဲ့သတင်းတောက်တွေကိုပြောခဲ့တာဖြစ်ပါတယ်။ခရစ်ယာန်ဘုန်းကြီးအန်တိုနီယိုကရူဘီယာလက်စ်နဲ့သူ့ရဲ့မိခင်တို့ဟာအဆက်အသွယ်ရှိတယ်လို့အတည်ပြုခဲ့တာပါ။ရူဘီယာလက်စ်ဟာစပိန်ဘောလုံးအဖွဲ့ချုပ်ဥက္ကဋ္ဌရာဒူကနေနှုတ်ထွက်မှာမဟုတ်ဘူးလို့ပြောခဲ့ပြီးနောက်ဖီဖာကသူ့ကိုဘောလုံးလောကနဲ့ပတ်သက်ခွင့်ဆိုင်းငံ့ထားတာဖြစ်ပါတယ်။စပိန်ဘောလုံးအဖွဲ့ချုပ်အကြီးအကဲတွေဟာရူဘီယာလက်စ်ကိုရာဒူကနေချက်ချင်းနှုတ်ထွက်ဖို့တောင်းဆိုထားတာဖြစ်ပါတယ်။ UEFA အကြီးအကဲဆက်ဖာရင်ကရူဘီယာလက်စ်ရဲ့လောက်ရဟာမတင်လျော်ဘူးလို့ပြောထားတာပါ။ဆာဖာရင်ကကျွန်တော်ကရှင်းနေဖြစ်တယ်လို့ FIFA ဒူဥက္ကဋ္ဌတွေကတအိုးလည်းဖြစ်ပါတယ်။ဒီလိုမျိုးအရာကစပိန်အသင်းရဲ့အောင်ပွဲခံမှုကိုလွှမ်းမိုးသွားခဲ့တဲ့အတွက်စိတ်မကောင်းဖြစ်မိတယ်လို့ပြောကြင်ပါတယ်။ကျွန်တော်တို့ကအရာတွေကိုပြောင်းလဲသင့်ပါတယ်လို့ပြောခဲ့ပါတယ်။